မင်္ဂလာပါရှင်ကျမတို့ဝန်ဒီပါ TV ရုပ်မြင်သံကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးသွားမှာဖြစ်ပါတယ်မြန်မာနိုင်ငံသတင်းတွေကဝါသတင်းတွေနဲ့အတူအာကစားသတင်းတွေကိုရှုစားအောင်ပါရှင်ရှမ်းပြည်နယ်မူဆယ်မြို့နယ်105မိုင်ကုန်းသွယ်ရေးဆောင်ကြားကတုံခမ်းရွာဝင်းကျင်မှာနိုဝင်ဘာလ29ရက်နေ့မနက်6နာရီလောက်ကနေစတင်ပြီးတိုက်ပွဲပြင်းထန်နေကတုံခမ်းရွာအထက်ကမတ်မော်ရွာမှာပြည်သူ30လောက်ပိတ်မိနေတယ်လို့ဒေသခံတွေစီကနေသိရပါတယ်မမော်ရွာမှာထိခိုက်မှုများပြီးတော့ဖုန်းလိုင်းတွေပြတ်တောက်နေတဲ့အတွက်အဆက်အသွယ်ပြတ်ပြီးပိတ်မိနေတဲ့သူတွေလည်းရှိနေတာကြောင့်ထိခိုက်သေးဆုံးမှုကိုတော့အတိအကျမသိရသေးဘူးလို့ဒေသခံတယောက်ကပြောပါရယ်။နိုဝင်ဘာလ28ရက်နေ့မော်လွဲပိုင်းကလည်းစစ်ကောင်စီတပ်ကလေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့တဲ့အတွက်မမော်ရွာကအမျိုးသမီးတယောက်သေဆုံးခဲ့တယ်လို့လက်ရှိအချိန်မှာလည်းလမ်းတွေပိတ်ထားပြီးဖုန်းကြီးကားတောင်ပေးမသွားဘူးလို့လူမှုကွန်ရက်အသင်းတစ်ခုကတာဝန်ရှိသူကပြောပါရယ်။105မိုင်မှာမနေ့ကထိခိုက်ဒဏ်ရာရသူဟာ9ယောက်ထပ်မံရှိရလို့သိရပါဗျ။တွားရောက်ကယ်ဆယ်နိုင်ခြင်းလည်းမရှိသေးလို့နေအိမ်နဲ့အဆောက်အဦတွေအများပြားလည်းထိခိုက်ပျက်စီးရာရှိရလို့လည်းသိရပါဗျ။နိုဝင်ဘာလ28ရက်နေ့ကမူဆယ်105မိုင်မှာဘုံထိမှန်လို့ကလေးအပါဝင်ပြည်သူ3ယောက်သေဆုံးက6ယောက်ဒဏ်ရာရရှိခဲ့တာဖြစ်ပါသေးရှင်။မင်္ဂလာပင်လယ်အော်မှာလာမယ့်ဒီဇင်ဘာလ2ရက်နေ့ဆိုက်ကလုန်းမှုန်တိုင်းဖြစ်လာနိုင်တယ်လို့မိုးလေဝသနဲ့ဇလားဗေဒညွှန်ကြားမှုဦးစီးဌာနကနိုဝင်ဘာလ29ရက်နေ့ဒီကနေ့မနက်ကသတင်းထုတ်ပြန်ထားပါရယ်။ဒီမနက်9နာရီခွဲအချိန်တိုင်းထွာချက်တွေရကပ်ပလီပင်လယ်ပြင်တောင်ပိုင်းမှာဖြစ်ပေါ်နေတဲ့လေဗီအာနယ်ရက်ဝန် low pressure area ဟာပုံမအားကောင်းလာနိုင်ပြီးတဲ့နောက်12နာရီအတွင်းအားကောင်းသောလေဗီအာနယ်ရက်ဝန်အဖြစ်သို့ရောက်ရှိလာနိုင်တယ်လို့ခန့်မှန်းထားပါရယ်။နိုဝင်ဘာလ30ရက်နေ့မှာတော့မင်္ဂလာပင်လယ်အော်အရှေ့တောင်ပိုင်းမှာမုံတိုင်းငယ် depression အဖြစ်သို့ရောက်ရှိလာနိုင်ပြီးအဲဒီကနေတဆင့်အနောက်မြောက်ဘက်သို့ရွေ့လျှကဒီဇင်ဘာလ2ရက်နေ့မှာ cyclone မုံတိုင်းဖြစ်သို့ရောက်ရှိလာနိုင်တယ်လို့ခန့်မှန်းထားတာပါမြမပင်လယ်ပြင်မုံတမကွေမုံတနင်းသာရီကန်ရန်တလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်မှာတစ်ခါတရံမိုးသက်လေပြင်းကျရောက်ပြီးလိုင်းအထင်တင်မှလိုင်းကြီးနိုင်ပါတယ်မိုးသက်လေပြင်းကျစဉ်ရေပြင်းပြင်းပြင်းလေယာတနင်္သာရီလျင်မိုင်30ကနေ35မိုင်အထိတိုက်ခိုက်နိုင်ပြီးကြံမြမပင်လယ်ပြင်မှာလိုင်းအနည်းငယ်မှလိုင်းအထင်တင်ရှိမယ်လို့ဆိုထားပါတယ်လိုင်းမြင့်ဟာမုံတမကွေမုံတနင်းသာရီကန်ရန်တလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်တို့မှာ6ပေကနေ9ပေခန့်မြဝကျွန်းပေါ်ရခိုင်ကန်ရန်တလျှောက်နဲ့ကမ်းလွန်ပင်လယ်ပြင်မှာ3ပေကနေ6ပေခန့်ရှိနိုင်တယ်လို့ခန့်မှန်းထားပါတယ်ရှင်တိုးမြလာနေတဲ့မြမပြည်ရင်းကစစ်ဘေးရှောင်ပြည်သူတွေအတွက်ရမုံငွေအငိမ့်ပွဲတစ်ခုကိုဟာငါကောင်ဟာတလူရှင်တော်များအဖွဲ့ကမဲဆောက်မြို့မှာတင်ဆက်ကပြခဲ့ပါတယ်ဒီသတင်းကိုတော့ကိုမောင်တူပြဖို့ထားတာပါရှင်ဟုတ်ကဲ့ပါစီဝေးရှောင်းရမုံငွေကန်စမ်းမဲဖွင့်ပွဲနဲ့ဟာငါကောင်ညိဖြောပြီးပွဲကိုရောက်ရီမြို့တစ်ဖက်ကန်ထိုင်းနိုင်ငံမဲဆောက်မြို့ရပ်ကွက်တစ်ခုမှာစီစဉ်ကျင်းပခဲ့ကြတာပါကျွန်တော်ကတော့ကျွန်တော်တို့တက်လိုက်တာကျွန်တော်တို့ကလည်းလူပြညာလက်လက်ပေါ်ကျွန်တော်လူပြညာနဲ့တော်လန်နေတယ်တော်လန်တဲ့အတွက်ဒီရမုံကြီးပွဲတက်လို့ကျွန်တော်ပါရပါတယ်ခင်ဗျဟုတ်ပြီထုတ်ပါလေကိုတို့ကလည်းသိတယ်လို့ဒီလိုလည်းသိတယ်လို့ဟာဘယ်လိုချဲမင်းတို့ခေါ်ပြပါလေသူတို့ပေါ်လာလို့တရားလို့ပါတဲ့တနာတော့မြမပြည်ပြည်မှာတချို့အမှုပညာရှင်တွေဟာအာနာသိစစ်ကောင်စီအကြိုက်လိုက်ဖြောပြီးပွဲတွေပြုလုပ်နေခြင်းဟာငါးကောင်အဖွဲ့ကတော့လူဦးတော်လိုင်းရင်းနဲ့စစ်ကြောင်ပြည်သူတွေအတွက်အခကျင်းငွေအဓိကမထားပဲစစ်အာဏာရှင်ကိုစန့်ကျင်ပြီးလိုက်လံကပြနေကြတာပါ။ရန်အားရနေတာပါလေ။လူပညာအတွက်တည်ထောင်ပြီးဆောင်းတီးလိုငွေကြေးရမှာမဟုတ်ဘူးလေ။ online ရေးအတွက်တိုက်ခုနေတာဖြစ်တယ်လို့ဒီတဲ့ဒီတဲ့မကလေးလဲဆိုတော့ online ရေးကတော့ကွဲနေများလေ။ online ရန်ကုန်တဲ့ဖန်နေများလေအတွက်ကိုပြောနေပါပဲဆောင်းတီးကပြည်သူနေရတသားတဲ့ရှိအောင်ဆောင်းတီးလိုအောင်ဝက်ခံမှုပဲရှိတော့တာလေ။အဲ့အတွက်ပြည်သူတို့အားတင်းထားပါလို့ကျေးဇူးပါတယ်။တော်လိုင်းရွှေဆိုဟာကောင်ကဘယ်တော့မှမမြင်မဲ့လုပ်ခဲ့တဲ့ဖွင့်ဖြစ်တယ်။အော်တော်လိုင်းရဲ့ပတ်သက်လာတဲ့ဟာကြီးပါများဆိုရင်ကျွန်တော်နိုင်တော့ကူတယ်။နိုင်တော့ကူဘယ်လိုမှမတတ်နိုင်ဘူး။အကောင်းဆုံးဖြစ်အောင်ကြိုးစားပေးရတယ်။ဒီပွဲလေးရတယ်ဒီ
ီးရောက်ကြတယ်ဒီကတော့ကျွန်တော်တော်လိုင်းကြီးမှာတက်တာအားနဲ့ကျွန်တော်တို့ဝင်ပါမှာမရပါဘူးကျွန်တော်ရောက်တဲ့အချိန်မှာလက်တွေချင်းတွေတုံချင်းစီတွေလက်စီတွေထွက်ပြည့်ရမဲ့တလက်တလက်တအားခဲရင်မှာဒီလိုကာလတွေကိုဖက်ကြော်ဖို့ဆိုတာနော်ပြည်သူတွေကလည်းပြည်သူတွေအထိုက်ပြဖက်ခဲတယ်ရဲဘော်တွေလည်းဖက်ခဲတယ်တော့ဖက်ခဲတာတွေပြည်တယ်ဖို့ဆိုရင်ကျွန်တော်ဒီလိုလူပညာကြီးကိုမော်တော်မှအားတယ်ပြည်သူတွေအားတယ်တအားလိုပါတယ်အခုလိုဟာငါကောင်အညိမ့်နဲ့စစ်ပေးဆောင်ရမုံငွေရှားပွေးနေချိန်မှာပဲစစ်ကောင်စီထိုးစစ်တွေကြောင့်မြမပြည်တော်ဝန်အိုးအိမ်တွေကိုစုတ်ခွာထွက်ပြေးကြရတဲ့စစ်ပေးဆောင်ပြည်သူဥယေကလည်း UNOCHA ရှင်းရနှစ်တန်းကျော်ရှိလာနေပါပြီခင်ဗျာကျွန်တော်မောင်တူပါပါတော်မူအငိတ်ခန်းဆိုတော့ဟောဒီပိတ်တဲ့လက်ခုတ်တန်နဲ့ဖွင့်မယ်ဗျာဒီဗီယိုမြင်တဲ့ကြားရဲ့နောက်ဆုံးရသတင်းတွေကိုတင်ဆက်ပေးခဲ့ရပါပဲဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ရှင်ကျွန်မကတော့ 1D ပါ